ိုင်းနိုင်ငံဘန်ကောက်ပို့ဆက်ဧပြီလ၈ရက်နေ့ပါဆောင်းပါးတစ်ခုမှာစစ်ထောက်လမ်းရေးအကြီးအကဲဟောင်းဦးခင်ညွတ်ဟာဒီပေရင်လူအစုပြုံလိုက်တပ်ပြတ်မှုဖြစ်စဉ်တုန်းကဒေါ်ဆန်းစုကြည်ကိုကယ်တင်ဖို့လူလွတ်ခိုင်းတယ်လို့ပြောဆိုတဲ့အကြောင်းရေးသားဖော်ပြလိုက်တာဖြစ်ပါတယ်ဒီဝင်းညွတ်ဦးခင်ညွတ်ဟာဒီအကျဉ်းချုပ်ကနေလို့လောမြောက်ပြီးတဲ့နောက်ပိုင်းမှာမီဒီယာရဲ့တွေ့ဆုံတဲ့အခါပြည်ဝင်မီဒီယာဒီကိုသာလည်းအဓိကထားပြီးတော့တွေ့ဆုံမှုတွေပြုလုပ်ခဲ့တယ်။ပြည်ပမီဒီယာတွေကိုတော့တွေ့ဆုံမှုလုံးဝမပြုလုပ်ခဲ့ဘူးဆိုတာကိုရှင်းပြပါမယ်။ဒါ့အပြင်အခုတရင်ဖြစ်ပေါ်နေတဲ့မကောက်ဖို့မှာအင်တာဗျူးရဲ့ကိစ္စအားရသူ့အနေနဲ့တွေ့ဆုံမြင်နိုင်မှုပြုခဲ့ရင်မရှိဘူးဆိုတာလေ။နောက်တစ်ခါဒီ highlight လုပ်ထားတဲ့အသာပေးပေါ်ပြခဲ့တဲ့ဘာသာပုံစံဒီတရင်အချက်လက်တွေဟာလည်းမှန်ကန်မှုမရှိဘူးသူကပြောဆိုတာမဟုတ်ဘူးဆိုတဲ့အခြေအနေကိုရှင်းပြရပါမယ်။ဒါကြောင့်မို့လို့လည်းအဲဒီဝင်းကြီးတို့ဟောဦးခင်ညွန့်ကိုကိုယ်တိုင်ပြေဆုံးခဲ့တဲ့ကျွန်တော်အနေနဲ့ဒါဒီကြီးနေရကိုအတိပေးရှင်းလင်းပြင်ဖြစ်ပါမယ်။အဲ့ဒီဆောင်းပါးကိုပြပအခြေဆိုင်ဦးမြင့်ရွှေနဲ့ဆောင်းပိုခေါပထုံထစ်တို့ကရေးသားခဲ့တာဖြစ်ပါတယ်။ဒီဆောင်းပါးနဲ့ပတ်သက်ပြီးဘန်ကောက်ပို့စ်သတင်းစာရဲ့တာဝန်ခံအယ်ဒီတာကလည်းဒီကနေ့သတင်းစာရှင်းလင်းပွဲမှာအစိုးရတာဝန်ရှိသူတွေရဲ့ပြောကြားချက်တွေကိုပြန်လည်ညင်းဆိုလိုက်တာပါ။ဒါပေမဲ့သတင်းမီဒီယာထွက်ပေါ်လာပြီးနောက်ပိုင်းမှာတော့ဦးခင်ညွန့်ဟာသာသနာ့ဘောင်ထဲဝင်ရောက်နေတဲ့အတွေ့ဓာတ်ရိုက်ဆက်သွယ်မြင်းမြန်းဖို့ခက်ခဲနေပါတယ်။2003ခုနှစ်မေလ30ရက်ညကစကိုင်းတိုင်းဒီပဲရင်မြို့အနီးမှာဒေါ်ဆန်းစုကြည်ဦးဆောင်တဲ့စီယုံရေးရင်တန်းကိုအမည်မသိအကြမ်းဖက်တွေကအကြမ်းဖက်တိုက်ခိုက်ခဲ့လို့ရဟန်းရှင်လူပြည်သူ80ကျော်သေဆုံးခဲ့တယ်လို့အစိုးရသတင်းစာတွေမှာထုတ်ပြန်ပါတယ်။မြို့သားဒီမိုကရေစီဖွဲ့ချုပ်ကတော့သေဆုံးသူတွေဟာယာနဲ့ချီပြီးရှိနိုင်တယ်လို့ပြောဆိုထားတာပါ။အခုလိုအကြမ်းဖက်သူတွေကိုတက်မတော်အစိုးရကအေးမယူတဲ့အပြင်ရိုက်နဲ့ခံခဲ့ရတဲ့ဒေါန်ဆန်းစုကြည်အပါဝင်တိုက်ခိုက်ခံခဲ့ရသူတွေကိုဖမ်းဆီးထောင်ချခဲ့တာဖြစ်ပါတယ်ရှင်။ကျမချယ်ရီပါ။ဖတ်ပေါ်လာရပါ။ဒီသတင်းတွေ